နေပညာတွေဘလောက်တိုးတက်လဲမတိုးတက်လဲကြည့်အခုဗီဒီယိုပဲကြည့်လဲဒီကျွန်တော်ရုပ်ဆိုးဆိုးနဲ့ရေးထားတဲ့ပုံပေါ့နော်ကင်မရာလည်းတိတ်မကောင်းရိုက်လိုက်တဲ့ပုံကလည်းဒီမကြည့်ဘူးပေါ့နော်ကြည့်တော့ရှင်းမဖြစ်နေဘူးရုပ်ထွက်လည်းမကောင်းအဲ့မှာကြည့်နေပညာဘလောက်ကောင်းလဲမကောင်းလဲကြည့်လိုက်နော် AI နေပညာတွေတိုးတက်လာတယ်အခုလို AI ခေတ်ကြီးထဲမှာဒီ photo editing တွေ AI နဲ့လုပ်လို့ရလာတယ်အခုကြည့်အောင်နော်ရုပ်ထွက်ကြီးကလည်း share ကြီးပေါ့နော်ကြောက်စရာကောင်းလောက်တိုးတက်လာတဲ့ AI နည်းပညာတကယ်ကြောက်ဖို့ကောင်းပါပြီပေါ့နော်အခုပဲကြည့်ကျွန်တော်ကင်မရာရုပ်ထွက်ကိုကင်မရာကရုပ်ထွက်မကောင်းဘူးဒါပေမဲ့ကျွန်တော် AI နဲ့ပြင်လိုက်တဲ့ခါကျတော့အခုလိုမျိုးရုပ်ထွက်ရတယ်ပေါ့နော်တစ်ချက်ကြည့်ပေးပါအခုကြည့်လိုက်ရုပ်ကဘာမှမဟုတ်ဘူးအဲ့တော့ကျွန်တော် before ရဲ့ after ဖြစ်ပြီးတဲ့နောက် AI နဲ့လုပ်ပြီးတဲ့နောက်မှာရုပ်ထွက်ကိုကြည့်လိုက်အောင် color အစားပြောင်းသွားတယ်ပေါ့နော်အဲ့တော့ color မကြိုက်သေးရင်ထပ်ချိန်လို့ရသေးတယ် okay ဒီဗီဒီယိုကြည့်ပြီးတော့မှကျွန်တော်ဘယ်လိုလုပ်ရလဲသိချင်တယ်ဆိုရင်အောက်မှာ comment မှန်သွားပြီးကျွန်တော်ဗီဒီယိုထပ်တင်ပေးပါမယ်စိတ်ဝင်စားတယ်ဆိုရင်ပေါ့နော်ဒီဗီဒီယိုလေးကိုကျွန်တော်ဘယ်လိုလုပ်ရလဲဆိုတာတင်ပေးမယ်အဲ့တော့ကျွန်တော်ဒါတစ်ချက်လာပြတာပေါ့နော်